ဒီဝါရဲ့ဦးတီကျက်လေးရမြန်မာတော်ဒီကွယ်စီဝါရဲ့စနစ်ကျင့်သုံးရေခေတ်ကစီဝါရဲ့အဆောက်အဦများထူတော်ရေဒီကွယ်ရန်တရားလက်ပတ်ရေးနှောင်းနှင်းစီတော်သုံးရချုပ်ပိုင်မှုများရဇုံးဖယ်ရှားရေနိုင်ငံပိုင်စီဝါရဲ့လုပ်ငန်းများပုဂ္ဂလိကပိုင်ပြုလုပ်ရေလူမှုရေးဦးတီကျက်လေးရအမျိုးသားရေးကျေးမှုအမွေအနှစ်များထိမ့်သိမ့်ဆိုရေအနာဂတ်မျိုးဆက်တစ်လူငယ်များပညာရေးမြင့်မားရေ ညိုရဲပါတာရဲ့တိတ်ကုန်းမှုများတွန်းလာဖယ်ရှားရေအမျိုးသားလုံးကျမ်းမာဖွင့်ပြတော့တက်ရေဒီရုပ်ကြောင့်မကျူစားကြပါဆွေတော်ညိုရဲဘောင်းတွေအောင်ကျော်တက်တီကုန်းမှုချီချူးမမေနဲ့နော်ဘုရားမရောပေါ့စုပါဝင်ဒီလူနဲ့အားလုံးနေမဲ့ကျူစားကြမယ်တကယ်သူတို့ကရွေးကောက်ပွဲကိုသွားမယ်တကယ်လုပ်မယ်ဆိုပြီးတကယ်ဝယ်ပြင်နေကြတာလေ ဆိုတော့နိုင်ငံတကာအနေနဲ့ကဒီ2019ရွေးကောက်ပွဲကိုတကယ်တမ်းသူတို့လုပ်မယ်ဆိုရင်ဒီအင်တာနေရှင်နယ်ကပြောတာပေါ့ဗျာ All Inclusive ပေါ့နော်အားလုံးပြောင်းပါဝင်နိုင်တဲ့ဒီရွေးကောက်ပွဲကိုဖြစ်စေချင်တာပေါ့ဆိုတော့အဲ့ဒါကလည်းဖြစ်မလာဘူးဆိုတော့နိုင်ငံတကာအနေနဲ့ဟိုအတိမတ်ပြုပါမလားခုနှစ်ထောင်တစ်ဆယ်ရွေးကောက်ပွဲကိုကိုထက်တဲ့အနေနဲ့အဲ့ဒါဘယ်လိုမြင်လဲဗျာအဲနိုင်
ုစကားတန်းတော့မြန်မာနိုင်ငံရွေးကောက်ပွဲကော်မတီဥက္ကဋ္ဌပြောလိုက်ပါတယ်သူအယူအဆဆုံးနဲ့အဖြောင့်မဆုံးလုပ်ပါမယ်ဘယ်သူမှလာကြမလို့ပါဘူးဆိုတော့ရှင်းရှင်းလေးပဲလေဒီမိုကရေစီကိုတကားပိတ်ပြီးတော့မရင်းချင်တာ20ကြာပြီအဲ့တော့တက်တယ်လေရားပြားလေဆိုတော့နိုင်ငံသားဝင်လို့ဆိုတော့အထက်ကြီးអော်ပြောတယ်ညောင်နေမင်းတို့မလာနိုင်ငါတို့လင်မယားဖြစ်တာ20ကြာပြီဆိုတဲ့စကားပါပဲအထက်မှာတော့မရင်းချင်တာ20ကျော်သွားပြီဗျဟုတ်လားအဲ့တော့အဲ့ဒါကြီးကိုအဲ့ဒါကြီးကိုနိုင်ငံသားကဘယ်လိုလုပ်ကြမှာလဲဟာဒီမိုကရေစီကိုအာဏာရှင်မရင်းချင်နေလားအထက်မှာ20ရှိပြီဟုတ်တယ်လားတဘောကအတူတူပါပဲဆိုအဲ့ဒါကြီးကိုကျွန်တော်နိုင်ငံသားကနေပြီးတော့ဘယ်လိုလုပ်ကြအောင်လဲဆိုတော့ကျွန်တော်ကတော့မြင်ပါတယ်နိုင်ငံသားအသီးမမပြည့်ဘူးဒါအသီးမပြည့်မဲ့လူတွေရှိတယ်နိုင်ငံသားအသီးမပြည့်မဲ့လူတွေရှိတယ်အင်္ဂလန်သဘောကျကြီးပေါ့ဘယ်လိုလဲဆိုတော့ဟာလား monolize economics ကိုလေပုဂ္ဂလိကစီးပွားရေးအသမာတယောက်ယောက်သဘောကျတယ်တစ်ဖွဲ့နဲ့သဘောကျတယ်လုံးချင်တာလုပ်လို့ရအောင်မြန်မာပြည်မှာစိတ်တိုင်းညာစီးပွားရေးလုပ်ချင်တာလုပ်လို့ရအောင်အဲ့ဒီကောင်တွေသဘောကျတယ်ဒီယူကောဘော်ဒီကောအပြည့်ဝထောက်ခံပါဆိုတော့လာတော့သူတို့ဒီဘယ်လိုပြောရမလဲဆိုတော့လက်တရကြီးပွားဆိုတဲ့သဘောဒါပဲအဲထားပါတော့ဒါကတော့လူတိုင်းကတော့သိနေတာပေါ့နော်နောက်တစ်ချက်ကဒီကျွန်တော်မေးချင်တာကိုတိတ်တယ်ဟိုလေဒီနိုင်ငံတကာကလည်းပဲဒီဟိုဒီဟို20ရှိပြီပေါ့ဒီဆန့်ချင်းကိုလောက်လာတာဆန့်ချင်းကိုလောက်လာတဲ့အပေါ်မှာဒီစစ်ဆိုးရကဟိုပြုတ်ကျမသွားတဲ့အပြင်ပေါ့ဒီလိုပဲဆက်ပြီးတော့သူလည်းတောင်းတင်းရေးပြီးတီးနေတာပေါ့စစ်ဆိုးရဆိုတော့ဒီအပေါ်မှာရောဒီ international level ကတကယ်တမ်းဒီ statement ထုတ်နေတာနဲ့စာရဲ့ဒီဟို sanction မှာလို့ပါဇက်ကနေပြောပြီးတော့អော်နေတာနဲ့စာလို့ရှိရင်ဒီမြန်မာနိုင်ငံမှာပြုပြင်ပြောင်းလဲရေးဖြစ်ဖို့အတွက်ဒါမှမဟုတ်လို့ရှိရင်ဒီပြည်တွင်းထဲကအတိုက်ခံနေပေါ့နော်အဲဒီ NLD တို့ဘာတော့တွေ့ဆုံဆွေးနွေးကိုတောင်းနေကြတာပေါ့ဆိုတော့အဲ့လိုမျိုးဖြစ်လာဖို့အတွက်ဒီနိုင်ငံတကာကနေပြီးတော့တစ်ချက်ပို့ပြီးတော့ပေါ့နော်ဒီဟိုဆန်ရှင်းလောက်တာကတော့20ကျော်ပြီဒါကဟိုထိရောက်မှုရှိလားဆိုတော့လည်းပဲကိုထင်းတည်တဲ့အတိုင်းပဲလေဆိုတော့ဒီစစ်ဆိုးရကတော့တောင်းတရင်ကြသူကသူဒီတီလာခဲ့တာပေါ့ဆိုတော့နိုင်ငံတကာအနေနဲ့ဆန်ရှင်းလောက်မယ်ဆိုရင်ထိရောက်ရောက်တကယ်တမ်းဟိုပြုပြင်ပြောင်းလဲမှုဖြစ်အောင်လုပ်မယ်ဆိုရင်ဒီနိုင်ငံတကာအနေနဲ့ဘယ်လိုမျိုးလုပ်တယ်လဲဆိုကိုထင်းတည်အနေနဲ့မြင်လဲဆန်ရှင်းကတော့ရှိတယ်လေဆန်ရှင်ဆိုတဲ့နေရာမှာတာဂက်ဆန်ရှင်ခေါ်ပါတယ်အဲ့ဒါကဒီနာအဖအကျိုးစီးပွားနဲ့နာအဖကိုကျိုးစီးပွားတွေကိုတိုက်ရိုက်အဲ့ဒါကန့်ကွက်ပြီးတော့မှဖြူဖြည့်တဲ့နီလန်းနေဥပဒေတွေနဲ့သွားတာကောင်းပါတယ်အဲ့ဒီဆန်ရှင်ရှိတော့လဲဒီနေ့2020ရွေးကောက်ပွဲကိုအတရားဝင်ဖြစ်အောင်မယ်ဆိုတော့အတင်းလုပ်တာဒါဆန်ရှင်ရဲ့ဒါအကျိုးဆက်ပါပဲဆန်ရှင်သာမရှိခဲ့ဘူးဆိုရင်ဒီကောင်ရွေးကောက်ပွဲမလုပ်ပါဘူးအဲ့တော့ယူနီဖောင်းတွေဝတ်သနားတွေခါးခြားချိန်ပြီးတော့ဇိမ်နဲ့နေမှာပါဒီဆန်ရှင်ပြည့်ဟလာဒီဒီဒီအကျိုးဆက်အကြောင်းညာသူတို့တွေကချမ်းသာလာပြီးကလေးကိုကျွယ်ပါတယ်ကျွန်တော်တို့ကြားတော့ဆိုတကယ်ကိုပဲအိမ်မှာရွှေကိုတစ်တာလိုက်ထားတဲ့အစဉ်ရောက်နေပါပြီနေပြီးတော့မှာဆိုတော့အဲ့ဒါတွေနဲ့သူတို့သားသမီးတွေကြီးလာပါပြီသူတို့သားတွေမျိုးတွေဆိုရင်ကြီးလာပါပြီ
အာရှတိုင်းမှာသူတို့သွားလို့ရပါတယ်တကယ်တမ်းခင်မီတဲ့နိုင်ငံကြီးတွေလားကျွန်တော်တို့နေတဲ့ဒီအင်မတာခင်မီဥရောပတို့အင်မတာမှာတိုးတက်ပါတယ်ဆိုတော့အမေရိကန်တို့သူတို့သွားခွင့်မရှိပါဘူးသူတို့တွေဗမာပြည်ပေါ်မှာဖိနှိပ်လေသူတို့ရဲ့တားစီမီးစက်တွေဟာနိုင်ငံတကာကိုသူတို့သွားခွင့်မရှိတဲ့အခါမှာချမ်းသာနေတဲ့သူတို့ကသွားနေပါတယ်ဆိုတော့အဲ့ဒါကြီးကိုဆန်းရှင်ကြီးကကိုပြန်သုံးသပ်ပါသလိုရှိရင်အဲ့ဒါဆိုရင်တနည်းအားဖြင့်ဆိုရင်သူတို့သားသမီးတွေကိုအဖေပါပဲလုပ်ခဲ့လုပ်ခဲ့ဟလာအဖေသားသမီးကတော့အမေရိကန်မှာရွှေလုပ်ပိုက်ပြီးတော့ကုမ္ပဏီထောင်မှဆိုတော့လမ်းကြောင်းကိုခင်ဗျားတို့ကဖွင့်စီချင်တာလားလို့ကျွန်တော်မေးချင်တယ်။ဟုတ်ကဲ့ကျနောက်တစ်ခုကဘာလဲဆိုတော့အဲ့ဒါတော့ဟိုအနေထားကတော့ဒီလိုပဲပေါ့သူတို့ကတော့သူတို့ဘက်ကသူတို့လောက်ကြတာပေါ့လေ။ဆိုတော့ကကျွန်တော်မေးတဲ့သဘောတရားကဒီလိုကဒီနိုင်ငံတကာအနေနဲ့ဆန့်ကျင်လောက်တယ်ဆိုတာ20ရှိပြီထိထိရောက်ရောက်တကယ်တမ်းလက်တွေပြသနိုင်ဖို့ဒီစစ်ဆိုးရအနေတစုံတရာလက်တွေဒီဟိုသူတို့ဘက်ကနေလိုက်လျောမှုအနေထားမျိုးပေါ့ဖြစ်လာနိုင်အောင်နိုင်ငံတကာဆန့်ရှင်လုပ်မယ်ဆိုရင်ဘယ်လိုမျိုးထိထိရောက်ရောက်လုပ်ဖို့ဟိုအခြေအနေမျိုးဟိုရှိတဲ့တည်းပေါ့အဲ့ဒါကိုကျွန်တော်ဆိုအဓိကတော့ဆန့်ရှင်ကိုပို့ပြီးတော့ထိရောက်လို့ကျွန်တော်ရှိရင်ကျွန်တော်တို့ကဆန့်ရှင်နဲ့ဆန့်ရှင်ကိုလွတ်ထွက်အောင်လုပ်နေတဲ့အဓိကတရားက2ယောက်ရှိပါတယ်အဲ့ဒါတရုတ်ဟုတ်ပါတယ်ကျတော့ရှားရယ်တရုတ်နဲ့ရုရှားကိုကျွန်တော်တို့ကဟလာလေမာပါနာဆောင်နဲ့ဟလာတိန်သွင်းနိုင်မယ်ဆိုရင်တို့လိမို့တရုတ်သာယုံနေကိုခဏခဏဆန္ဒပြလာဆိုရင်ပေါ့ဗျာဆိုရင်ဒါမြမအရေးဟာကဘာအရေးဖြစ်တယ်ပြီးတော့နိုင်ငံတကာမှာရှိတဲ့တရုတ်သာယုံတွေအရေးကြီးဖြစ်ပါတယ်ဆိုတော့နေကြရင်တော့ကျွန်တော်ထင်ပါတယ်ပို့လို့ထိရောက်လာအောင်လိမ့်မယ်ဟုတ်ကဲ့ကျေးဇူးတင်ပါကိုတဲ့တရုတ်ကိုလိုမျိုးဒီတွေ့ဆုံပြီးမေးမြန်းတွေရတဲ့အတွက်ပေါ့ဒီခုကတော့ကျွန်တော်တို့ဒီကိုတဲ့တဲ့နဲ့ဒီ2010ရွေးကောက်ပွဲကိစ္စနဲ့ပတ်သက်လို့ကျွန်တော်မေးခြင်းဖြစ်ပါတယ်ကျွန်တော်နောက်ဆက်ပြီးတော့ထပ်ပြီးတော့မကြဒီလိုပဲပေါ့တွေ့ဆုံကြပြီကျွန်တော်တို့ဆက်လက်တင်ပြသွားပါမယ်လို့ပြောဒီကိုချုပ်ပါတော့ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဒီတွင်မှဖိနှိပ်ခံမြန်မာပြည်သူပြည်သားများနှင့်ပြည်ပနေထိုင်သောမြန်မာနိုင်ငံသားအပေါင်းတို့ခင်ဗျာတက္ကီ2010မေလ22 23ရက်နေ့မှာအမေရိကနိုင်ငံဘာဖလိုမြို့ကြီး၌မြန်မာနိုင်ငံသားများခေါင်းဆောင်ဟောင်းများစုဝေးကြပြီးညီလာခံကြီးတစ်ယောက်ကိုကျင်းပခဲ့ပါတယ်အဲ့ဒီညီလာခံကြီးကနိုင်ငံတကာမြန်မာအမျိုးသားများကွန်ဂရက်ဖောင်ဒေးရှင်းလို့အမည်ရတဲ့တပ်ပေါင်းစုကြီးကိုထူထောင်ပြီးစစ်အာဏာရှင်ပြုတ်ကျရေးအတွက်အစွမ်းကုန်လုပ်ကင်ကြဖို့ကတိပေးကြပါတယ်အားလုံးဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြဖို့မိထံရက်ခံပါတယ်ခင်ဗျာ